ova. La ova.
ပါမယ်နော်ဟုတ်ကဲ့ပါပြောပြပါမယ်နော်ဘူးညိုI'm gonna be back.
拜拜。4-5 吧，4-5吧，这不就完了吗？
上岸的风吗？来吧，来吧，那这里弄来吧。
ng laban. Ay, laba. Mukha nililalim ka ano, lima ba? Nine laba. Oh, mama, lu mama ni nanti buat apa? Okay, ni letak letak telur mui bilai dok. Kau faham tak mak? Telur mui dari ni, kau masih apa? Mama kau di dalam, kau masih lagi dok. Nine lah, bah. Bye.
လက်ဟုတ်ပါမတ်တပါလေဝမ်းဟုတ်ပါဟိုကနေ့ဘက်ကတမတ်တယ်နော်ဝမ်းဟုတ်ဟိုမင်းဝမ်းဟုတ်ဝမ်းဟုတ်Pare. Wan hou ba. Hou wan ma, ta ni sai hou wan.これ
အလုံးကျေးဇူးတင်ပါတယ်เนาะနောက် live လေးဆိုရင်ကြည့်ပြပါဦးကျေးဇူးတင်ပါတယ်ဇလိုင်းလေးချလိုက်တော့မယ် blue နှစ်ပွဲလုံးနိုင်သွားတယ်လीเนาะဘုန်းလေးကြောင့်တဲ့ blue အလုံးကျေးဇူးတင်ပါတယ်လို့တော့ဆိုလိုက်ချလိုက်တော့